မိတ်ဆွေအားလုံးကိုစိတ်နှဖျားချမ်းသာတည်တဲ့ချမ်းသာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွမ်းဆောင်လို့မူနိုင်ကြပြီလင်ကံညာဝရိယသုံးချက်လုံးအာကောင်းအောင်လဲကျူပန်းလို့မူနိုင်ကြပါစေခင်ဗျာဒီတပတ်တာအတွင်းမှာမိတ်ဆွေတို့ကြုံလာနိုင်ပွဲရှိသောခဏမှာအကျိုးအကြောင်းအဆိုးကောင်းတွေနဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာအသီးသီးကိုချိန်ဆပြီးတော့ကဲဒီတပတ်တာအတွက်ကံညာမှာရွှေတွေကားကြီးပျော်ပျော်ပါပါဖွင့်လိုက်ကြပါစို့ခင်ဗျာတနင်္လာသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျာဒီလိုရက်တွေမှာကအခက်ခဲအထက်ငော့မဆိုးစလောက်လေးတွေကြုံပြီးတော့အကျိတ်နဲ့အပြိုင်ဆိုင်ကြိုးစားပြီးတော့အောင်မြင်ခြင်းရှိသောရက်တွေဖြစ်ပါတယ်ဒါကြောင့်အခက်ခဲလေးတွေကြုံလာခဲ့ရင်ကိုယ့်ဘက်ကအင်းနဲ့အားနဲ့ကြိုးစားပြီးတော့ရင်ဆိုင်ဖြတ်တန်းစေခြင်းပါတယ်လုပ်ငန်းအသစ်စတင်မှာတို့လက်ရှိလုပ်ငန်းကိုတိုးချဲ့မှာတို့ကိုယ့်အလုပ်နဲ့ပတ်သက်တဲ့လူတို့ပို့လျှော့အပြောင်းလဲကိစ္စတို့ကောင်းတယ် export import အဝေးပြည်ပနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စမျိုးတွေတည်ယူဖို့ဆောင်ရည်ဆိုင်ရာကိစ္စမျိုးတွေအလွန်ကောင်းတယ်အသည့်အနှံတစ်တန်တွတ်တဲ့တောက်ကြံလုပ်ငန်းများရေတို့အဖျော်ရမကားတို့ရေထွက်ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်ထီထိုးကျင်တယ်ဆိုရင်တော့တအဲ့ခရာတွေနဲ့စတဲ့ထီကိုထိုးစေချင်ပါတယ်ခင်ဗျာဒီလိုရက်တွေမှာအိမ်ကြီးချင်းကြောင့်လုပ်ငန်းပြိုင်ကြောင့်ဆိုင်ပြိုင်ကြောင့်ပဝန်းကျင်ကြောင့်အနောက်ရှက်လေးတွေကြုံရတတ်ပေမဲ့ကိုယ်ကံကတာနေတာဖြစ်တဲ့အတွက်အင်းနဲ့အားနဲ့ကြိုးစားစီကြပါလေငယ်ရွယ်သူတွေအတွက်ကြတော့အချစ်ရေးကိစ္စမင်္ဂလာကိစ္စမှာအဝတ်အထည်အဝတ်အစားကိုအကြောင်းပြုပြီးတော့စိတ်သဘောကွဲစရာလေးတွေသတိပြုစီကြပါလေကတလူရက်တွေမှာညံ့နာခိုက်တာလေးတွေများကြုံခဲ့မယ်ဆိုရင်ပြေပျောက်ရော့ပါပြီးတော့ကောင်းကျိုးချမ်းသာများရရှိစေဖို့အတွက်မိမိတို့အိမ်မှာရှိသောအိုးအဟောင်းအဆုတ်အပဲ့တလုံးကိုအမိုက်ပုံမှာသွားပြီးစွန့်ပစ်လိုက်ခြင်းအဖြစ်ကံညမာရွှေတွေကားကြီးပွင့်လန်းဖို့အခြေအနေခွဲလန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်ခင်ဗျာ